ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေကြည့်ဆူလိုက်ပါရယ်ကျွန်တော်နေစပေးမဲ့ Anime ကတော့ The Animask in Shadow Way Season 2 Episode 9ပဲဖြစ်ပါရယ်ဖီးထွက်နေတဲ့ခါကဲနူလဲမာရီစီကိုရောက်နေခဲ့က Sorry နော်ဒါပဲရှိတော့လို့စစ်ပွဲမှာတုံးဖို့ဆိုပြီး Coffee နဲ့အဖိုးတပစ္စည်းတွေအကုန်လုံးကိုတင်သွားလို့လေဒါနဲ့ပင်မလန်းကိုတွေ့ပြီလားအရင်ကအရန်လာပခဲ့ပေမဲ့အခုတော့ပျက်စီးနေခဲ့ပြီခါကဲနူလဲမေကာတိုင်းမီကနေထွက်လာတာကငါပွားရဲ့လူစင်မှုအစ်စ်မန်ကိုရှာဖွေဖို့ပဲစိတ်ကူပေါက်တာတွေရှောက်လို့ရင်းနဲ့အရေးတခင်ဖြစ်လာခဲ့ပေမဲ့တခုခုလူနေတယ်လို့ခန်းစားနေရတယ်တစ်ဖက်မှာတော့အိမ်မဆိုးကနေနိုးထလာတဲ့ Rose လဲ First Castle မြို့ကအရင်ကလှပခဲ့ပေမဲ့အခုတော့စစ်မီးတွေကြောင့်ပျက်စီးခဲ့ပြီရှယ်ဒိုအဖွဲ့ဝင်ဖြစ်လာခဲ့ရင်ငါတိုင်းပြည်ကိုကာကွယ်နိုင်မယ်လို့ထင်ထားခဲ့တာအခုထက်တီးဘာမှမလုပ်နိုင်သေးဘူးတွင်းနေတော့မစ်ရှင်ဆောက်မှုလာပြောတာကြောင့်ညွေးတဲ့ကိုလိုက်သွားခဲ့တယ်ဒီနေ့မစ်ရှင်ကိုငါကခုကအမိန်ပေးလိုက်မယ်သူကဘာတူလဲငါတို့အဖွဲ့ထဲကအတော်ဆုံးတစ်ယောက်ပဲညရောက်တော့မစ်ရှင်နေရာကိုကြောက်လာကြပြီငါတို့သွားမယ့်နေရာက First Castle ခံတန်းနဲ့ချိတ်ဆက်နေတယ်ဒါပေမဲ့အဲ့ခံတက်ကလွန်ခဲ့တဲ့နှစ်ရက်ကပဲဒိုဝင်ရဲလက်ကိုကြောက်သွားခဲ့တယ်ထူဆန်းတာကအေဂျန့်တက်ကိုတိတ်ပိုက်ဖို့အတွက် Diablo's Cheran အဖွဲ့ကိုအုံချခဲ့တာပဲ63လုံးငင်းကိုဒီမစ်ရှင်အတွက်ဘာလို့ယူလိုက်တာလဲသိလား First Castle ခံတက်အကြောင်းကိုသိထားလို့ပါအဲ့တခုထဲတော့မဟုတ်ဘူးမကြခင်တိလာလိမ့်မယ်နင်က Shadow Sea ကနေဒါရိုက်ဆွမ်းရခဲ့တာမလားဒါပေမဲ့နင်ကအရန်အားနဲ့လုံးနေငါလည်းနင်းလို့ရခဲ့တာပဲအဲ့ဒါကြောင့်သူ့ကိုခါစားဖို့မထိုက်တဲ့သူတွေကိုရှင်းထုတ်ပြနေတာရုတ်တရက်မြင်းလဲတန်နေကြလိုက်ရကသူတို့ရောက်လာပြီအဲ့နေရာမှာဘာရှိလို့လဲ Diablos ကိုတိုက်ခိုက်ခဲ့တဲ့စစ်တီရဲ့ရုပ်ကျွင်းတွေရှိတယ်လေပြင်းခွာတိုင်းနဲ့သူ့နောက်ကလူတွေက First Cheran ကလူတွေပဲခွာတိုင်းကကက်ခုကိုတိုင်မှာဆိုက်လိုက်တော့မက်ဆစ်တွေထွက်လာခဲ့ကဖခင်ချောင်းကမြင်ကွင်းမြင်းကိုတွေ့လိုက်ရလို့ Rose လည်းအံ့ဩနေခဲ့တယ်အမေဖြစ်သူ Oriana ဘယင်မ Reina ကိုပါတွေ့လိုက်ရပြီးမက်ဆစ်ဆက်ဝိုင်းကိုထိလိုက်တော့သူရဲ့ကော Freya ရဲ့မော်လဆွတ်ထွက်လာခဲ့တယ်これが AU ကဲစပွဲစပြီဟမ်ကင်းထောက်မစ်ရှင်ပဲမဟုတ်ဘူးလားငါတို့ရဲ့မစ်ရှင်က LS ကိုအရယူပြီးသူတို့ကိုရှင်းထုတ်ပြဖို့ပဲဟဲ့ဒါပေမဲ့ငါမင်းရှိနေတယ်လေအဲ့ဒါဘာဖြစ်လဲရုတ်တရက်ဝင်ခုတ်လိုက်တာကြောင့် Rose လဲတားလိုက်ရပြီးဘယင်မ Reina လဲသူ့သမီးဖြစ်နေမှတည်သွားခဲ့တယ်ခွာတိုင်းတို့လဲ Shadow အဖွဲ့ဝင်နေမှတည်သွားကြကRose လဲသူ့ရဲ့အမေကိုကာပေးနေတော့အထူးခံလိုက်ရတာကြောင့်တမီးညက်လုံးလွတ်သွားခဲ့တယ်။နင်က Shadow Sea မှာခတ်စားဖို့မထိုက်တန်ဘူး။အဲ့တော့ညက်လုံးကိုရှင်းပြရမယ်။မနေ့ရောက်တော့အဲ့သတင်းကိုသိလိုက်ရတဲ့ကံမာတို့လဲကင်းထောက်သွားတဲ့အဖွဲကတော့တိုက်ပွဲဖြစ်နေပြီလို့ကြားရတယ်။ဘယင်မ Reina ကသူ့သမီးကိုပြန်တွေ့သွားပြီးနောက်ပြီး First Cheran အဖွဲရဲ့လှုပ်ရှားမှုကိုလည်းစောင့်ကြည့်ရမယ်။သူတို့အဖွဲကလူချင်းကိစ္စကြောင့်အကုန်လုံးပေါ်မလာသေးတာပဲ။ကိုဆက်မြောက်မော်တာရှိနေလို့ Oriana တိုင်းပြည်ကိုအခုချိန်ထိထိန်ချုပ်နေနိုင်တာပဲ။အဲ့တော့စုံစမ်းစစ်ဆေးမှုတွေထပ်လုပ်ဖို့ Lambda ကိုလူစုခိုင်းလိုက်တော့Rose ပြန်ရောက်လာတဲ့တရင်ကိုဖတ်လိုက်ရတဲ့ခါကဲနူလဲ Oriana ရဲ့ဘင်မဖြစ်လာအောင် Rose ကိုကူညီပေးပြီးနောက်ထပ် plan တွေမှာအသုံးချဖို့တွေးနေခဲ့တယ်။ရုတ်တရက်အခွန်ကောက်စစ်သားတွေရောက်လာခဲ့ကမာရီကိုအနိုင်ကျင့်နေလို့ Hero လုပ်ပြီးအဝင်ချောင်လိုက်တာ။ခီးဖွင့်ခံလိုက်ရတယ်။ဒုတ်ထိုးမဲ့ဘဝမှာအကြံဖတ်မှုတွေခံခဲ့ရတဲ့မာရီကဘဝကိုအရှုံးပေးချင်ခဲ့ပေမဲ့အတင်းခဲ့တာကြောင့် Shadow ရဲ့ကယ်တင်ခြင်းကိုခံခဲ့ရတဲ့အကြောင်းကိုပြောပြပြီးဘယ်ရကမှရှုံးမပေးဖို့အတွက်ခါကဲနူကိုအားပေးလိုက်တယ်။နောက်နေ့မှာတော့ခါကဲနူလဲမာရီကိုနှုတ်ဆက်ပြီးထွက်လာခဲ့ကညရောက်တော့ဆက်ကြီးကောက်တဲ့အဖွဲကိုဝင်ပြင်းလိုက်ပြီးလူထားတဲ့ပတ်စံတွေကိုပြန်ယူလာခဲ့တယ်။မာရီကတော့ပတ်စံမရှိလို့ပေါက်စီတီကိုရောင်းဖို့ကြံနေတော့တကားလာခောက်လို့ဖွင့်ကြည့်လိုက်တာငွေတွေကိုတွေ့လိုက်လို့အံ့ဩနေခဲ့တယ်။အဲ့မှာ Shadow ကိုတွေ့လိုက်ရလို့သူလာပေးမှတည်သွားခဲ့တယ်။တစ်ဖက်မှာတော့ခွာတိုင်းတို့အဖွဲကို၃ညလုံးရှယ်ဖြုတ်နေတယ်။ငါကကိုလည်းအားနေသွားလို့ဒူးပြန်ကြွေးခံလိုက်ရတယ်။ခွာတိုင်းကတပ်ပုတ်လုံနေတော့ Shadow ရောက်လာပြီးမက်ချစ်တွေကိုပေးလိုက်တာကြောင့်ထိုင်ရနေပြန်ကောင်းသွားခဲ့ကပြန်ခုတ်လိုက်လို့ခွာတိုင်းလည်းလစ်သွားခဲ့တယ်။အခုလိုလာခဲ့တဲ့အတွက်ဂျေဆုပါသခင်ကြီးလက်စွပ်ရော၆၃လုံးကသစ္စာဖောက်ပြီးယူသွားပါပြီ။အဲ့ဒါကြောင့်သူ့ကိုရှင်းပြဖို့အမိန့်ပေးပါ။ဟဲ့ငါတို့ကတစ်ဖက်တည်းလေအဲ့လိုလုပ်ဖို့လို့လား။မစက်ပိတ်ထားစမ်း။ကြားလာတဲ့ဆိုင်းကိုဖတ်လိုက်ရပြီ။ဟမ် Rose ကလက်ထပ်တော့မလား။မဖြစ်နိုင်ဘူး။နင်းကိုလုံးဝခွင့်မလွတ်နိုင်ဘူး။ Rose Oriana အဲ့ကနေထွက်သွားခဲ့က Rose ကဘာလို့သူ့ဖိတ်ကိုပြန်တက်ခဲ့တာလဲ။အပေါင်ထဲကနေချုပ်ကင်နိုင်ဖို့ဆိုရင်သူမကိုဘယင်မဖြစ်အောင်လုပ်ပေးရမယ်။စောင့်နေလိုက်ပါ Rose Oriana အဆုံးနှစ်ချက်ရှုပ်ပေးခဲ့ကြလို့တငငချင်းတို့အလုံးကိုထူပတ်ချက်သူတင်ရှိပါတယ်။